မော်ပြည်နယ်တန်ဖြူစရဲမြို့ကျောင်းပိုင်းရက်ကွက်အုပ်ချုပ်ရေးမှူးရုံးမှဖေဖော်ဝါရီ23ရက်နေ့နက်6နိုင်ဝန်းကျင်ခန့်ကမိုင်းခွဲတိုက်ခိုက်ခံခဲ့ရကြောင်းမြို့ကန်တွေရဲ့ပြောကြားချက်တူအရာသိရပါတယ်။အဲ့လိုမိုင်းဖောက်ခွဲမှုကြောင့်အုပ်ချုပ်ရေးမှူးရုံးအဆောက်အဦအမုံနဲ့ဘေးကာရန်တွေပျက်စီးခဲ့တယ်လို့သိရတယ်လို့မြို့ကန်တူကပြောကြားပါတယ်။ဒီနေ့မနက်6နာရီလောက်မှာပောက်ကွဲသံကြားလိုက်ရတာပါ။နောက်မှကျောင်းပိုင်းရက်ကွက်အုပ်ချုပ်ရေးမှူးရုံးမှပောက်ကွဲမှုဖြစ်တယ်လို့သိရတယ်။လူထိခိုက်မှုမရှိဘူးလို့ကြားတယ်။ရုံးဆောက်ဦးကတော့ပျက်စီးမှုတွေရှိခဲ့တယ်လို့သိရတယ်လို့အဆိုပါမြို့ကန်ကဆက်လက်ပြောကြားပါရယ်။ထိုပောက်ကွဲမှုအပြီးမှာလုံခြုံရေးတပ်ဖွဲ့ဝင်တွေရောက်ရှိလာပြီးစစ်ဆေးမှုတွေလှုံ့ဆော်ခဲ့ကြောင်းနဲ့တံပြူစရဲမြို့အဝင်ထွက်နေရာတွေမှာလည်းစစ်ဆေးမှုတွေတုံ့မြင့်လှုံ့ဆော်ခဲ့ကြောင်းမြို့ကန်တွေရဲ့ပြောကြားချက်တွေအရာသိရပါရယ်။အဆိုပါကျောင်းပိုင်းရက်ကွက်အုပ်ချုပ်ရေးမှူးရုံးမိုင်းခွဲတိုက်ခိုက်ခံရခြင်းနဲ့ပတ်သက်ပြီးမိသည့်ဖွဲ့စည်းကလှုံ့ဆော်ခဲ့တာကိုတော့မသိရသေးပါဘူး။အလားတူဖေဖော်ဝါရီ22ရက်ည10နာရီခန့်ကလည်းမော်လမြိုင်မြို့ဈေးကြိုရက်ကွက်ရှိပြည်내လာဝကရုံနဲ့လှိုင်ရက်ကွက်အုပ်ချုပ်ရေးမှူးရုံးအရှိတို့မှလည်းအတံမိုင်းပောက်ကွဲမှုတွေဖြစ်ပွားခဲ့ကြောင်းနဲ့အဲ့ဒီပောက်ကွဲမှုတွေကြောင့်လူထိခိုက်မှုနဲ့အဆောက်အဦပျက်စီးမှုမရှိခဲ့ဘူးလို့လုံခြုံရေးတပ်ဖွဲ့နဲ့နှိစက်သူများထံမှသိရပါဗျ။